ရာသားရောင်းနေနဲ့ဖိတ်ကက်တွေတော့ညှက်ကြည့်ချင်တယ်သို့ပေမဲ့ဘေးရန်ပြောင်းတာကိုမနှစ်သက်ဘူးဆိုတော့ရာသားတွေအတွက်ကိုဖိတ်ကက်လည်းချက်ကမယ်ဘေးလည်းအရင်မပြောင်းမယ်ဟဲစတိုင်၃မျိုးကိုကျွန်တော်ဒီဘလိုလေးကနေမျှဝေပေးထားပါတယ်ဒီနေရာမှာကျွန်တော်ကြော်ညာလေးတစ်ခုလောက်ဝင်ကျင်ပါတယ်ကျွန်တော်ဖွင့်ထားတဲ့ online hacker trainee free attend လေးကိုစာမျက်နှာလို join နေတဲ့ညီကိုတွေအနေနဲ့လူပြည့်တော့မှာမို့လို့ဒီဖုန်းနံပါတ်လေးကို telegram နဲ့ line ဆက်သွယ်ပြီးတော့ join နေပါတယ်ဗျပတ်စံတစ်ပြားမှပြီးသေးတယ်မလို့ပါဘူးကဲအဲ့တော့ကျွန်တော်တို့ hacker sign လေးကြီးလိုက်အောင် hobby brother တို့က fake တွေတော့ညှက်ချင်တယ်ဘေးရန်မပြောင်းခြင်းမှုဆိုရင်အားလုံးသိသလိုပဲဒီမှာပြထားတဲ့ taper fake hacker ပုံစံမျိုးတွေထွန်းကြည့်ပေါ့ဒီ taper fake hacker လေးက fake တွေထဲမှာအခုနောက်ပိုင်းလူငယ်တွေကြားမှာအရန်ရေပန်းစားပြီးတော့ညှက်များတဲ့ K တွေရတခုလည်းဖြစ်ပါတယ်ဘေးလည်းအရန်မပြောင်းမှုဆိုတော့ညီကိုတို့နဲ့တင်တော်ပါလိမ့်မယ်နံပါတ်1ကတော့ low draw fake ပါ fake အနိုင်လေးပေါ့နော်အပေါ် high fake တွေလောက်မမြင်တဲ့အတွက်အရန်ကြီးပြောင်းသလိုမခံစားရစေပါဘူးပြီးတော့အနောက်ကိုမျောမျောလေးဆင်းသွားတဲ့အတွက်အနောက်ကလည်းအရန်ကြီးမပြောင်းတဲ့အတွက်ဒီ low draw fake လေးကလည်းဘေးရမပြောင်းခြင်းနဲ့ brother တို့နဲ့တင်တော်ပါလိမ့်မယ်။နောက်ဆုံးနံပါတ်3 fake ကတော့မူလ fake ပါ။သူကဟိုးအရင်ခေတ်တွေကတည်းကလည်းလူကြိုက်များခေတ်စားသလိုမျိုးယနေ့ခေတ်ထိလည်းလူငယ်တွေကြားမှာ trend ဖြစ်နေစေဒီမူလ fake လေးပါ။ဒီ K လေးရဆိုရင်လည်းဘေးတွေအရင်ကြီးပြောင်းနေပဲနဲ့နောက်ကိုလည်းအရှိန်ကြိုက်တဲ့ညီကိုတွေနဲ့လည်းတင်တော်ပါလိမ့်မယ်ဗျ။သူကမူလ fake ကိုမှဘေးကိုနဲ့နဲ့လို့ရောနော်။ low fake လောက်ပဲထိုးရတယ်ပေါ့။ဒီလောက်ပဲထိုးရင်တော့အရင်ပြောင်းသလိုမခံစားရပဲနဲ့ညီကိုတို့နဲ့တင့်တော်ပါလိမ့်မယ်ဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲစိတ်ကညှက်ချင်ပေမဲ့ဘေးအရမ်းမပြောင်းချင်တဲ့ brother တွေနဲ့တင့်တော်မယ်ကြီး၃မျိုးကျွန်တော်ရွေးချယ်ပြီးတော့ပြပေးခဲ့တာဖြစ်ပါတယ်ကိုနဲ့တင့်တော်မယ်ထင်တဲ့ကိလေးတွေကိုထွန်းကြည့်နိုင်ပါတယ်ဒီလိုမျိုးဟဲနဲ့ပတ်သက်တဲ့ no လေးဗီဒီယိုတွေကိုစံသမပြကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Jeff Flame Baba Show Facebook YouTube နဲ့ TikTok Channel လေးတွေကို Like Subscribe လုပ်ထားပြီးတော့အစံသမပြကြည့်ရှုအားပေးနိုင်ပါတယ်တခြားပေါ်တိုင်းသိအောင်လည်းဝင်မြပေးသွားလို့ရပါတယ်အဆုံးထိကြည့်ပေးတဲ့ညီကိုတွေကိုကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်